အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီတင်ဆက်ပေးသွားခြင်းနဲ့ဆယ်လီနုပညာရှင်တင်းလေးကတော့ပရိသတ်ကြီးများအတွက်သူရဲ့အခြေအနေပတ်သက်ပြီးပရိသတ်တွေကိုထူးထူးခြားခြားရှင်းပွင့်စကားဆိုလာတယ်မင်းသားချောဟိမ့်ဝင်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးများခင်ဗျာတရားဆောင်ဟိဝရန်ကတော့ပြည်ပြင်လာတဲ့တရုတ်ဆောင်ကြတဲ့နေတူကြရာဇက်ကောင်တွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တာကြောင့်ပရိသတ်တွေရဲ့အားပေးချခြင်းမှုကိုအခိုင်အမာရရှိထားတာပေါ့ခင်ဗျာအခုတစ်ခါမှဆိုရင်မင်းသားကြီးဟိဝရန်ကလူပြိုကြီးပဲလောက်တော့မယ်ဆိုပြီးပရိသတ်တွေကိုအခုလိုချပြလာခဲ့တာပဲဖြစ်ပါတယ်မင်းသားကြီးဟိဝရန်ကလူပြိုကြီးပဲလောက်တော့မယ်ဆိုပြီးပရိသတ်တွေကိုရှင်ဖွင့်လာခဲ့တာပေါ့ခင်ဗျာပရိသတ်ကြီးတေယောဆောင်ဟေဝရန်ကတော့ပြင်းလာတဲ့တေယောဆောင်ကြတဲ့နေတူကြာရာဇက်ကောင်တွေမှာအကောင်းဆုံးတေယောဆောင်နိုင်ခဲ့တာကြောင့်ပရိသတ်တွေအပြစ်မှုကိုအခိုင်အမာရရှိထားတာပေါ့ခင်ဗျာအခုတစ်ခါမှဆိုရင်မင်းသားကြီးဟေဝရန်ကလူပြိုကြီးမဲလောက်တော့မယ်ဆိုပြီးပရိသတ်တွေကိုအခုလိုရှင်ဖွင့်ပြောပြလာခဲ့တာပဲဖြစ်ပါတယ်ပရိသတ်ကြီးဟေဝရန်ကလူပြိုကြီးပဲလောက်တော့မယ်ဆိုပြီးပရိသတ်တွေကိုအခုလိုရှင်ဖွင့်လာခဲ့တာပေါ့ခင်ဗျာ